ကျွမ်းသက်ရှည်တဲ့ကြက်သွန်တွေမိုးပေါ်ကဒုက္ခမြေကြီးပေါ်ကိုတန်းကြတာပဲရာသီဥတုကလည်းထင်သလိုဖြစ်မလာဘူးမြေကြီးကရွှေသေးတယ်ငွေသေးတယ်ဆိုတာတွေခြံခဲ့သူ့စိုက်ခင်းတွေကဒဏ်ရာနဲ့ကိုယ်စိုက်ခင်းတွေကဒဏ်ရာဘသူကချွေးပူကြထားရကြောင်းပြောကြတပြင်းမောကိုစီနဲ့ပြိုလဲနေတဲ့ကဘာကိုထွန်ရက်ပြုတ်ပြင်းမျက်ရည်တစ်ဖက်အပြုံးတစ်ဖက်မျက်နာပန်းရှင်တွေဟာလယ်သမားတွေပဲငွေရှင်ကြေးရှင်ဆိုတဲ့ကောင်တွေကလည်းသူတို့စီကဒုက္ခတွေကိုပဲလားလာပေးနေကြတယ်ကိုယ်စီကဒုက္ခကိုကြဘယ်တော့မှဈေးကောင်းပေးမဝယ်ကြဘူးငါတို့ဟာကိုယ်စိမ့်နဲ့ကိုမှားထိုခံရငါတို့ဟာကိုယ်ထွန်သွားနဲ့ကိုချစ်ကုတ်ခံရပဲနဲ့လဲအရင်မကြေနှမ်းနဲ့လဲအရင်မကြေစပါးလဲဒီလိုပဲကြက်သွန်နေကြလဲဒီလိုပဲလောကကြီးကဘယ်တော့မှငါတို့ကိုအပြင်းမပြေခဲ့ချို့ကငွေရွေးမော်တက်ထိုင်နေတဲ့ကောင်တွေလို့ပြောကြတယ်ကိုယ်တိတ်ပဲကိုတိတဲ့သူတွေကတော့6ပန်း9ဘောကဘဝကိုပြန်ဆွဲထူနေကြရပေါ့ဆင်းရဲဖို့ဆိုတာလွယ်တာမဟုတ်ဘူးချွေးနဲ့ရင်းထားရတယ်သွေးနဲ့ရင်းထားရတယ်ကိုဘဝကိုပြန်နင်းထားခဲ့ရတယ်ຫນွေရ